အားလုံးပဲမင်္ဂလာပါအဆွေတော်ချန်နယ်ကနေပြန်လဲကြိုဆိုပါရစေဒီတစ်ပတ်မှာတော့ကုရုကဓမ္မထဲ့တော်ဓလေ့အကြောင်းကိုတင်ဆက်ပေးတော့ပါမယ်ကုရုခဓမ္မထဲ့တော်ဓလေ့ကုရုခဒါမှမဟုတ်ဂရုခလို့လည်းအတန်ထွက်ကြပါတယ်ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတို့သည်လူတဦးတစ်ယောက်တည်ဆုံးသည့်အခါတမလွန်ဘဝကူးပြောင်းသွားနိုင်ရေးအတွက်ကုရုခဂရုခဟုဆိုကာငွေတမက်ကိုတေတူဤဗဇက်သေးတို့ထဲ့ပေးကြလေရှိပါသည်ဤဒလိထုံးစံသည်တီဟိုဗောဓဘာသာယဉ်ကျေးမှုမှတဆင့်မြမပြည်တို့ကူးပြောင်းလာသောယဉ်ကျေးမှုဒလိဖြစ်ပါသည်တီဟိုသီရိလင်္ကာနိုင်ငံတွင်တတိယသင်္ကာရဏတွင်ပြီးနောက်ဗုဒ္ဓဘာသာသည်အရှင်မဟိန္ဒကျေးဇူးကြောင့်ကျယ်ပြန့်စွာထွန်းကားခဲ့ပါသည်သီရိလင်္ကာတွင်ဗုဒ္ဓဘာသာရောက်ပြီးနောက်နှစ်ပေါင်းတရာကြာတွင်တပုံဘေးကြောင့်အစာယောဂဘေးကပ်ဘေးများကြရောက်ခဲ့ပြီးလူများစွာသေဆုံးခဲ့ရသည်ထိုဘေးတွင်တေတော်လူတွေများကိုဘလူတစ်ဖက်တို့လာရောက်စားတောက်ကြသဖြင့်တကြွလုံးသည်တန့်ရှင်းစင်ကြယ်မှုကင်းကာဘေးဒုက္ခအမျိုးမျိုးတွေ့ရပြန်သည်တို့အတွက်ဆရာတော်နဂါတော်များသည်တီဟိုတကြွလုံးကိုတိမ့်သမုတ်ပြီးတကြွလုံးတန့်ရှင်းစင်ကြယ်အောင်ပြုလုပ်ခဲ့ကြသည်စင်ကြယ်တန်ရှင်းသောတိမ်မြေဝဲလူသေးလောင်းများမြှုပ်ရန်မတင့်တော်တဖြင့်အလောင်းများကိုပင်လယ်သမုဒ္ဒရာထဲသို့မျောရန်စီမံကြသည်ထိုစီမံချက်အရမြို့ရွာအသီးသီးတွင်ဖုတ်သွင်းအတက်ပညာကိုတတ်တော်ဆရာတို့သည်ဆရာတို့ကိုထားရသည်ဖျားအလောင်းဇတ်တော်များတွင်ဖုတ်သွင်းယထာလွတ်သည့်သဘောကဲ့သို့ဖုတ်သွင်းအတက်တက်သူများစီမံထားရသည်မြို့ရွာတို့တွင်တေသူဖြစ်ပေါ်လာပါကဖုတ်သွင်းအတက်တက်သူကတေသူကိုဖုတ်သွင်းအတက်ဖြင့်ဖုတ်သွင်း၍ပင်လယ်ကမ်းသားစီသို့ဆေလွတ်သည်ပင်လယ်ကမ်းသားတွင်ဖုတ်သွင်းလူတွေကိုဖုတ်နှုတ်ပြီးအတုပစီရင်ပေးမိဆန္နာလအတုပစီမံမိသူကအသင့်ဆောင်နေရသည်ဖုတ်သွင်းခံထားသောလူတွေကိုလူရှင်များနှင့်မယောနှော꽌ပြားစွာသိစေရန်ဖုတ်သွင်းเสียကထမိန်လုံးကြီးပြောင်းပြန်ဝတ်ပေးထားရသည်အင်းကြီးကိုနောက်ပြန်ဝတ်ပေးရသည်ရှားဝင်သည်ဝတ်ပေးရသည်ခောင်ရမ်းပန်းပန်ပေးရသည်ပင်လယ်ကမ်းသားတွင်စောင့်နေသောဆန္ဒလကဖုတ်သွင်းလာသောမတာကိုစီးကြိုယူပြီးဖုတ်နှုတ်ကာတင်းကြိုရန်စီမံရသည်လက်ချေစသည်တို့ကိုကျိုးနှင့်တော့ရသည်ဂရုခတမတ်ဟူသည်တမလွန်သွားရန်အတွက်ရိခာဂရုခတမတ်မဟုတ်ပါဆန္နာလအတွက်လူသေးစီမံကဝါအတုပချကတမတ်သာဖြစ်ပါသည်ယခုခေတ်တွင်အတုပမြေမြုပ်ပါကမြေခဝယ်ရသည်မြေတူးကပေးရတကဲ့သို့ဖြစ်ပါသည်တီဟိုဒလိထုံးစံသည်မြမပြည်တို့ကူးလာခဲ့သည်တူအနာဘူမိတထုံပြေတွင်ရေဆောင်ဘလူးတို့နှောက်ရက်လာသောအခါတူအနာဘူမိမြေကိုတိမ်တမုတ်ခဲ့သည်တီးလင်္ကာနိုင်ငံများကဲ့သို့ပင်အလောင်းကိုတမုတ်တရာတို့ချရသည်လူတွေကိုဖုတ်သွင်း၍ဂရုခတမတ်ထဲ့ပေးလိုက်သည်လူတွေသည်ဖုတ်သွင်းတဲ့ပညာဖြင့်သူ့ဘာသာသူတွားသည်ဆန္ဒလထံရောက်သောအခါထိုတမတ်ကိုယူ၍လူသေးလောင်းကိုရေမျောတင်းကြိုသည်ယင်းတလေသည်မြန်မာနိုင်ငံအနှံ့ဗုဒ္ဓဘာသာနှံ့လာသည့်နှင့်အတူဂရုခတမတ်ထဲ့မှုသည်လည်းပြန့်နှံ့လာသည်တမလွန်ဘဝကူးရတွင်တေသူ၏ဝိညာဉ်ကိုတွားရမည်ဘုံသို့တဲဆောင်ပေးမည်သူကိုဂရုခပေးရသည်ဟုယူဆကြကာတေသူဗဇတ်ထဲသို့ငွေတမတ်ထည့်နေကြသည်ယင်းမှာမှားယွင်းနေသောအယူအဆဒလိထုံးစံဖြစ်ပါသည်ယနေ့ခေတ်တွင်ဖုတ်သွင်းသည့်ဓလေ့မရှိတော့ပါတေသူကိုမြေမြုပ်မိတကြိုခြင်းသာဖြစ်ပါသည်တေသူအတွက်မြေမြုပ်ခကျင်းသူကမိတကြိုကစသည်ပေးရခြင်းတို့သည်ဂရုခများဖြစ်၍လူသေးပါးစပ်ထဲသို့ငွေတမတ်ထည့်ပေးရန်မလိုတော့ပါချေတေသူဝิญဉ္ဇဉ်သည်လာရဂတိ၅ပါးတပါးပါးတွင်အိတ်သောယောက်ျားနိုးတော်လာကဲ့သို့ကူးသွားမိသာဖြစ်သည်ဝิญဉ္ဇဉ်ပို့ပေးသောဂရုယင်ဟု၍မရှိပါချေဂ
ဘုရောခတမတ်တီဗုဒ္ဓဘာသာရှင်ကျင့်မှုမှဆင်းသက်လာသည်မှန်တော်လဲယခုမူကွဲများနေသည်ကိုဗုဒ္ဓဘာသာဝင်တို့တတိပြုကြရပါမည်အဆုံးထိနားဆင်ပေးသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါသည်ဤစာစုမှာစာရေးဆရာမဟာတ္တမဇောတိကတစတက္ကရောရှင်သီတိဓမ္မစီယဘီအေရေးသားသည်ဗုဒ္ဓရင်ကျင့်မှုလာမြမတလေတာရင်နာရေးထုံးစံများစာအုပ်မှထုံးနှုတ်တင်များခြင်းသာဖြစ်ပါသည်ဆရာတော်အားယုဒေလိမြတ်စွာရှင်ခိုးဥခိုက်ပူဇော်ကြတော်ပါသည်